แกมพยายามก็ต้องเลยไปคี let's go ตามเอง ตู้ไม่ใช่ดอกบัวเอาทะเลมือหรอกทะเลอยู่จะไม่ใช่บุตู้ไปเฉย มาอยู่ที่เราตีแต่มันเราเยอะที่ก็มาสักยอดเต็มนี่มาลง เราขึ้นเรื่องอะไรที่บุเราตัวน้องหนาเฉยหาเขาดูหา เฮ้ย หาดูนะ เนี่ยนี่เพี่ได้แต่ไม่ตัวมาก่อนเนาะ เลยมีเดียบ้ามาแล้วไม่รู้มีเดียตู้ ရှိမှာရောင်းနေပြီပဲဖြစ်ပါတယ် ငါဘာလို့တော့နေကောင် โอเค ကိုဒီချက်တွေရလဲပေါ်လေတော့နေကောင်ငါအတော့နေနိုင်တယ်ဝါ แกมရောက်ပါပြီ နေရပါတယ်ကငါမှမရှိတော့မိသေးဝယ်ရှိတယ်အဲ့ဒါကိုချက်တယ် โอเคไม่ก็ตามมาบุจ้ะ ကြည့်ကြနော်ငါတို့ဆောက်ဖို့ကပေါ်ထားတာရင်းတော့လေမင်းကဘာလို့တက်သွားလဲဆိုလေရင်းတော့လေသူ့မေရောသူ့ရဲ့ညီမလေးပါအကိုလေးပါတိတ်သွားပြီနော် เปิดกุยมาไหม တိတ်သွားသနာပါဒီလေးလေးတဲ့ဘက်တည်းဝေးစားတယ် โอเคตามเองမြာလေးပဲဒါလေးနဲ့တွားလိုက်ပါတယ်ရှင်โอเคပကံဖျားကြီးတော့ရောက်လာပါပြီဒီကနေရင်ဆုံးစားသွားကြည့်မှာနော်အမလူโอเคโอ้မိုက်တဲ့ဘုဘမှာဖျားကြီးပါလား တတာ တော်လေးကိုမိုက်ပါတယ်ဘုဘမှာရောရှိပါတယ်ဒါတော့ဘာဖျားလဲမသိဘူးတော်လေးကိုတပည့်ပြီးတော့ပကံဖျားအစ်စ်အတိုင်းပဲကျွန်တော် ဆက်လေးကအဲ့နေ ဒါဆိုရင်တော့ခဲဝင်ကြည့်ကြည့်မယ်ပေါ့နော် အနမပိုင်းမလို့အနလာပိုင်းမလို့ စနက် သူတို့ကဟမ် ဒီစနက် ဆက်လာပိုင်းလား စနက်အော် my god ဒီနောက်ကြီးတော့ဖွင့် ဒီကအမေပဲ ကလေးတွေမျိုးဖြစ်တာ နောက်ခါကျညီမမလေးရမယ်နော်လေးလေးနေသေးတယ် ဘုရားပြန်မ ဟဲ့ဘာလို့လဲမြန်ဒီပေါ်သွားလို့မရတော့ရ ပြန်သေးတယ်ခုနကထိုးရမယ်ခုနကခွဲနေ တော်လေးကိုအားပါတယ် ပြန်မယ် ခေအောက်ဆင်းလိုက် ဘာလို့ခုန်တက် အုံးရွှေစည်းကုံဖျားရောက်ရှိလာပြီပဲဖြစ်ပါတယ် ရောင်မကြည့်ပါနဲ့ဗျာ ဒါရွှေစည်းကုံဖျားကြီးပါရွှေစည်းကုံဖျားကြီးပါ မလူရောလူရပါမ လုံးမကြည့်လေရွှေစည်းကုံဖျားကြီးပါဘက်ကဆိုရင်နော်ပကံမျိုးရိုးတွေရှိပဲပေါ့နော်ဒါမျိုးရိုးတွေ ရပါလေဝိုင်းခိုင်းနေရှိကြဘူးသူတို့ကပါဝါပတ်နဲ့လည်းတင်ရရပါ ငါတို့ပါဝါဘက်နဲ့တွေ့ရတယ် ဟမ် ငါတို့ပါဝါဘက်နဲ့တွေ့နော် โอเค Okay ဟုတ်ကြဘူးလို့ပြောတော့ ဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင် like and subscribe လေးလုပ်ခဲ့ပြီးတော့နော်ဖခင်ကတော့ ကျွန်တော်လည်းပြချလိုက်တာ ဖခင်ကတော့ဘူးတော့လဲ နောက်လို့ကြရ လူမျိုးနေရတယ်လည်းရှိပါတယ်